ဖျားသခင်ဤနေ့စဉ်နှုတ်ကပတ်တော်များဖျားသခင်ဤအလုံးနှင့်သူဤစီမံခန့်ခွဲမှုတို့သည်နေရာတစ်ခုသို့ရောက်ရှိပါကသူစိတ်နှလုံးနှင့်ညီညွတ်သောသူအလုံးတို့သည်သူဤသတ်မှတ်ချက်များအလုံးကိုဖြည့်ဆွမ်းနိုင်ပြီဖြစ်သည်ဖျားသခင်သည်လူတို့ရရှိအောင်မြင်နိုင်မှုအရာနှင့်သူဤဆန်နှုံးများအရာလူတို့အပေါ်သတ်မှတ်ချက်များကိုပြထန်းသည်သူစီမံခန့်ခွဲမှုအကြောင်းကိုပြောနေစဉ်တွင်လူအတွက်နီးလန်းကိုလည်းညွန်ပြပေးပြီးအသက်ရှင်နိုင်ရန်လမ်းကြောင်းကိုထောက်ပံ့ပေးသည်ဖျားသခင်ဤစီမံခန့်ခွဲမှုနှင့်လူဤလက်တွေ့ကျင့်ဆောင်မှုတို့သည်တူညီသည့်အလုံးအစင်ဖြစ်ပြီးတပြိုင်နက်တည်းလှုပ်ဆောင်ကြသည်ဖျားသခင်ဤစီမံခန့်ခွဲမှုအကြောင်းပြောဆိုခြင်းတွင်လူဤစိတ်တဘောရာပြောင်းလဲမှုများအကြောင်းပါဝင်သည်ထို့အပြင်လူသားကအဘယ်အရာကိုလှုပ်ဆောင်သင်သည်အကြောင်းနှင့်လူသား၏စိတ်သဘောရရှိပြောင်းလဲမှုများအကြောင်းကိုပြောဆိုခြင်းတွင်ဖျားသခင်၏အလုံးအကြောင်းပါဝင်သည်ထို့နှစ်ခုခွဲခြားခြင်းခံရသည်အချိန်သည်မရှိပေလူသား၏လက်တွေ့လှုပ်ဆောင်မှုကတဆင့်ချင်းစီပြောင်းလဲနေသည်ဤသို့ဖြစ်ရခြင်းမှာလူအတွက်ဖျားသခင်၏သတ်မှတ်ချက်များသည်လည်းပြောင်းလဲနေသောကြောင့်ဖြစ်ပြီးဖျားသခင်၏အလုပ်သည်အမြဲတမ်းပြောင်းလဲနေပြီးတိုးတက်နေသောကြောင့်ဖြစ်သည်အကယ်၍လူသားများ၏လှုပ်ဆောင်မှုသည်အရှူဝါရအထဲတွင်မိနေမည်ဆိုလျင်ဤအရာကသူသည်ဖျားသခင်၏လှုပ်ဆောင်မှုနှင့်လမ်းညွှန်မှုတို့ကင်းမဲ့နေပြီဟုသက်တည်ပြနေခြင်းပင်ဖြစ်သည်အကယ်၍လူသား၏ကျင့်ဆောင်မှုသည်ဘယ်သောအခါများမပြောင်းလဲသို့မဟုတ်တာ၍မနှံ့နဲလာဘူးဆိုလျင်ဤအရာမှာလူဤကျင့်ဆောင်မှုသည်လူဤစံနှအတိုင်းသာလှုပ်ဆောင်နေကြောင်းသက်သေပြနေပြီးရှင်သည်တမန်တရားကိုကျင့်ဆောင်ခြင်းမဟုတ်ပေအကယ်၍လူတွင်နင်းလျှောက်ရန်လမ်းကြောင်းမရှိပါကသူသည်စာတန်၏လက်အတွင်းသို့ကျရောက်ပြီးသားဖြစ်ပြီးစာတန်၏ချုပ်ကင်မှုကိုခံနေရပြီးဖြစ်သည်ဆိုလိုသည်မှာသူသည်သိုးသောဝိညာဉ်၏ချုပ်ကင်မှုကိုခံနေရသည်အကယ်၍လူဤကျင့်ဆောင်မှုကပုံမနှနဲမသွားဘူးဆိုလျင်ဖျားသခင်ဤအလုတ်သည်ဖွင့်ပြိုးလာမည်မဟုတ်ပေထို့ပြင်ဖျားသခင်ဤအလုတ်ကပြောင်းလဲမှုမရှိလျင်လူဤဝင်ရောက်မှုသည်လည်းရပ်နားသွားလိမ့်မည်ဤအရာကရှောင်လွှဲ၍မရပေဖျားသခင်ဤအလုံများအလုံတလျှောက်တွင်လူသည်ယေဟောဝါဤဥပရိသကိုအမြဲလိုက်နာရမည်ဆိုပါကဖျားသခင်ဤအလုံသည်တိုးတက်နိုင်မည်မဟုတ်ပေခေတ္တခုလုံးကိုအဆုံးသက်နိုင်ရန်တာ၍ပင်ဖြစ်နိုင်လိမ့်မည်မဟုတ်ချေအကယ်၍လူသည်လဝါကတ်တိုင်ကိုစုပ်ကင်ထားပြီးစိတ်ရှည်ခြင်းနှိမ့်ချခြင်းကို
အမြဲကျင့်ဆောင်နေရမည်ဆိုပါကဖယားသခင်ဤအလုတ်ကိုဆက်လက်တိုးတက်စေရန်ဖြစ်နိုင်မည်မဟုတ်ပေ။ဥပရေသများကိုသာလိုက်နာနေသည့်လူသားများအကြားသို့မဟုတ်လဝါကတ်တိုင်ကိုသာစုပ်ကင်ထားပြီးစိတ်ရှည်ခြင်းနှင့်နှိမ်ချခြင်းကိုအမြဲကျင့်ဆောင်နေသောလူသားများအကြားတို့အနှစ်6000စီမံခန့်ခွဲမှုကိုအကယ်ပင်အဆုံးသတ်နိုင်မည်မဟုတ်ပေ။ရှင်အစာနောက်ဆုံးသောကာလမှဖယားသခင်ကိုတည်ပြီးစာတန်ဤလက်တွင်မှပြန်လဲရယူခြင်းခံရကစာတန်ဤအုပ်ဆိုးမှုမှမိမိတို့ကိုမိမိအပြည့်အဝကင်းလွတ်စေပြီးဖြစ်သည့်သူတို့အကြားတွင်ဖယားသခင်ဤစီမံခန့်ခွဲမှုတစ်ခုလုံးကိုအဆုံးသတ်သည်ဤကဖယားသခင်အလုံဤလွှဲရှောင်၍မရသောဥတီယာဖြစ်သည်ဘာသာရေးအသင်းတော်များမှလက်တွေ့လှုပ်ဆောင်မှုသည်ခင်နောက်ကျနေသည်ဟုအဘဲကြောင့်ဆိုသည်သူတို့လက်တွေ့လှုပ်ဆောင်သောအရာသည်ယနေ့အလုံးနှင့်ကွဲပြားနေသောကြောင့်ဖြစ်သည်ကျေးဇူးတော်ခေတ်တွင်သူတို့လက်တွေ့လှုပ်ဆောင်သောအရာကမှန်ကန်သည်သို့သောခေတ်ကကုန်ဆုံးသွားပြီဖြစ်ပြီးဖျားသခင်ဤအလုတ်ကလည်းပြောင်းလဲသွားပြီဖြစ်သည်သူတို့ဤလက်တွေ့လှုပ်ဆောင်မှုကတပြေးပြေးနဲ့ခင်နောက်ကျသွားသည်အလုတ်တဲ့နဲ့အလင်းတတို့ကရင်းကိုစွန့်ပစ်ထားခဲ့ပြီးဖြစ်သည်ရင်းဤမူလအခြေခံအုံမြစ်ကိုအခြေပြုပြီးတန့်ရှင်သောဝိညာဉ်တော်ဤအလုတ်ကတာ၍နည်းနည်းသောအစင့်အချို့သို့တိုးတက်လာပြီးဖြစ်သည်သို့တော်လေထိုသူတို့သည်ဖယားသခင်အလုံးဤမူလအစင့်တွင်တည်ရှိတောင်တင်နေဆဲဖြစ်ပြီးလက်တွေ့လှုပ်ဆောင်မှုအဟောင်းများနှင့်အလင်းဟောင်းကိုဖတ်တွေ့ထားဆဲဖြစ်သည်ဖယားသခင်ဤအလုံးသည်၃နှစ်သို့မဟုတ် ၅နှစ်အတွင်းကြီးမားစွာပြောင်းလဲနိုင်သည်တို့ဖြစ်၍အနှစ်2000ကာလအတွင်းပုံမူကြီးမသည့်ပြောင်းလဲမှုများမဖြစ်လာနိုင်ပေလောအကယ်၍လူသား၌အသစ်သောအလင်းသို့မဟုတ်လက်တွေ့လှုပ်ဆောင်မှုမရှိပါကသူသည်တန်ရှင်းသောဝိညာဉ်တော်ဤအလုတ်ကိုမိအောင်လိုက်ခြင်းမရှိခဲ့ဟုအတိတ်ပဲတက်ရောက်သည်ဤကလူဤချွတ်ယွင်းချက်ပင်ဖြစ်သည်ဖယားသခင်အလုတ်သည်ဤဖြစ်တည်ခြင်းကိုငင်းဆန်၍မရပါအဘဲကြောင့်ဆိုသောယနေ့တွင်တန်ရှင်းသောဝိညာဉ်တော်ဤမူလရှိသည့်ထိုသူများသည်ခင်နောက်ကြသည့်လက်တွေ့လှုပ်ဆောင်မှုများကိုလိုက်နာနေကြဆဲဖြစ်သည်တန်ရှင်းသောဝိညာဉ်တော်ဤအလုတ်သည်အမြဲတမ်းရှေ့သို့ရွေလျားနေပြီးတန်ရှင်းသောဝိညာဉ်တော်ဤစီစဉ်မှုရဲတွင်ရှိနေသည့်လူအလုံးတို့သည်တဆင့်ပြီးတဆင့်ပို့နှက်နေစွာတိုးတက်ပြီးပြောင်းလဲနေရမည်ဖြစ်သည်သူတို့သည်အစင့်တစင့်တွင်မရက်တန့်သင့်မီတန်ရှင်းသောဝိညာဉ်တော်ဤအလုတ်ကိုမသိသောထိုသူများသာသူဤမူလအလုတ်တွင်ရှိနေလိမ့်မည်ဖြစ်ပြီးတန်ရှင်းသောဝိညာဉ်တော်ဤအလုတ်တက်ကိုလက်ခံလိမ့်မည်မဟုတ်ပေနာခံခြင်းမရှိသည့်ထိုသူများသာလျင်တန်ရှင်းသောဝိညာဉ်တော်ဤအလုတ်ကိုရရှိနိုင်လိမ့်မည်
မဟုတ်ပေ။လူဤလက်တွေ့လှောက်ဆောင်မှုသည်တန်ရှင်းသောဝိညာဉ်တော်ဤအလုတ်တက်ကိုအမိမလိုက်နိုင်ပါကလူဤလက်တွေ့လှောက်ဆောင်မှုသည်ယနေ့အလုံးနဲ့ပိုင်းပြတ်နေမည်မှာတေချာပြီးယနေ့အလုံးနဲ့သဟစာတာဖြစ်မည်မဟုတ်ကြောင်းတေချာနေသည်ထို့သောခင်နောက်ကြသည့်လူများသည်ဖျားသခင်ဤတသက်ခံမည်ထို့နောက်ဆုံးသောလူများဖြစ်ရန်မဆိုထားနှင့်ဖျားသခင်ဤအလိုတော်ကိုအကယ်ပင်မလုဆောင်နိုင်ခြင်းထို့ထက်ပိုပြီးစီမံခန့်ခွဲမှုအလုံးတစ်ခုလုံးကိုထို့သို့သောလူစုအကြားတွင်အဆုံးမသက်နိုင်ပေယေဟောဝါ၏ပြညတ်ချက်ကိုတစ်ချိန်ကကင်ဆွဲသူနှင့်လဝါကတ်တိုင်အတွက်တစ်ချိန်ကဒုက္ခဆင်းရဲခံရသည့်ထိုသူတို့သည်နောက်ဆုံးသောကာလ၏အလုအဆင့်ကိုလက်မခံနိုင်ပါကသူတို့လှုပ်ဆောင်ခဲ့သည်များအားလုံးကအနှစ်မဲ့ပြီးအသုံးမဝင်ဖြစ်သွားလိမ့်မည်တန်ရှင်သောဝိညာဉ်တော်၏အရှင်းဆုံးသောဖော်ပြချက်မှာယခုအချိန်နှင့်ယခုနေရာအတွက်အကျုံးဝင်နေပြီးယခင်အတိတ်ကိုဖတ်တွင်မနေခြင်းဖြစ်သည်ယနေ့အလုတ်ကိုလိုက်မမီသည်ထိုသူများနှင့်ယနေ့လက်တွေ့လှုပ်ဆောင်မှုမှကွဲပြားသွားသည်ထိုသူများတို့သည်တန့်ရှင်သောဝိညာဉ်တော်၏အလုတ်ကိုစန့်ကျင်ကလက်မခံသောသူများဖြစ်သည်ထိုသူသောလူများသည်ဖျားသခင်ဤလက်ရှိအလုတ်ကိုဖီဆန်ကြသည်သူတို့သည်အတိတ်ကအလင်းကိုစုပ်ကိုင်တော်လဲထို့သူပြုခြင်းသည်တန်ရှင်းသောဝိညာဉ်တော်ဤအလုတ်ကိုမတိဟုညင်းပယ်ရန်ဖြစ်နိုင်သည်ဟုမဆိုလိုပါလူဤလက်တွေ့လှုပ်ဆောင်မှုပြောင်းလဲခြင်းအကြောင်းရှခင်နှင့်ယနေ့အကြာလက်တွေ့လှုပ်ဆောင်မှုမတူညီပုံများပြီးခဲ့သည့်ခေတ်ကလက်တွေ့လှုပ်ဆောင်မှုမြည်သူလှုပ်ဆောင်ခဲ့သည်နှင့်ယနေ့တွင်မြည်သူလှုပ်ဆောင်သည်ကိုအဘယ်ကြောင့်အားလုံးကပြောဆိုနေသနည်းတန်ရှင်းသောဝိညာဉ်တော်ဤအလုတ်ကအစင်မပြတ်ရှိသူရွေလျားနေသည့်အတွက်လူသားဤလက်တွေ့လှုပ်ဆောင်မှုအပိုင်းအခြားများသည်အမြဲပြောဆိုခြင်းခံရပြီးထို့အတွက်ကြောင့်လူသားဤလက်တွေ့လှုပ်ဆောင်မှုကအစင်မပြတ်ပြောင်းလဲမှုရှိရန်လိုအပ်သည်လူသည်အစင်တစ်ခုတွင်ရက်တန့်ကြံရစ်နေပါကဤကားသူသည်ဖျားသခင်ဤအလုံးနှင့်အသက်သောအလင်းကိုအမိလိုက်ရန်မတတ်နိုင်ကြောင်းကိုသက်သေပြနေခြင်းပင်ဖြစ်သည်ဖျားသခင်ဤစီမံခန့်ခွဲမှုအစီအစဉ်သည်ပြောင်းလဲခြင်းမရှိခဲ့ဟုသက်သေပြခြင်းမဟုတ်ပေတန်ရှင်သောဝိညာဉ်တော်ဤရေစီးကြောင်းပြင်ပတွင်ရှိနေသည့်ထိုသူများကမိမိတို့မှန်ကန်သည်ဟုအမြဲတမ်းတွေးထင်သောညာလဲအမှန်တကယ်မှာသူတို့အတွင်မှဖျားသခင်ဤအလုတ်သည်ကြာမြင့်စွာကရေကပင်ရက်တန့်သွားပြီးသူတို့ထဲတွင်တန့်ရှင်းသောဝိညာဉ်တော်ဤအလုတ်လဲကင်းမဲ့နေပြီဖြစ်သည်ကြာမြင့်စွာကလေးကပင်ဖျားသခင်ဤအလုတ်သည်အချားလူတစုစီတို့သူဤအလုတ်သစ်ကိုပြီးမြောက်အောင်ဆောင်ရွက်ရန်သူရည်ရွယ်သည့်လူတစုစီတို့လွှဲပြောင်းသွားပြီဖြစ်သည်
အဘဲကြောင့်ဆိုသောဘာသာရေးအတွင်ရှိနေသည်ထိုသူများသည်ဖျားသခင်၏အလုတ်သက်ကိုလက်မခံနိုင်ကြပဲယခင်ကအလုတ်ဟောင်းကိုသာဆွဲကင်ထားကြသောကြောင့်ဖြစ်သည်ထို့အတွက်ကြောင့်ဖျားသခင်ကထိုသူများကိုစွန့်ပစ်ခဲ့ပြီးဤအလုတ်သက်ကိုလက်ခံသည်သူများအပေါ်သူဤအလုတ်အစ်ကိုလှုပ်ဆောင်သည်ထိုလူတို့သည်သူဤအလုတ်အစ်ကိုပူပေါင်းဆောင်ရွက်သည်သူများဖြစ်ပြီးဤနီလန်းအဖြစ်သာသူဤစီမံခန့်ခွဲမှုကအောင်မြင်နိုင်မည်ဖြစ်သည်ဖယားသခင်ဤစီမံခန့်ခွဲမှုသည်အမြဲတမ်းရှိသူရွေလျားနေပြီးလူဤလက်တွေ့လှုပ်ဆောင်မှုကလည်းအမြဲတမ်းမြင့်မားလာသည်ဖယားသခင်သည်အစင်အမြဲအလုံးလုံးနေပြီးလူသည်အမြဲတမ်းလိုအပ်နေသည်ဤသူဖြင့်နှစ်ဦးနှစ်ဖက်လုံးအထွတ်အထိပ်သို့ရောက်ကာဖယားသခင်နှင့်လူသည်ပြေဝစွာပေါင်းစည်းသည်ဤကဖယားသခင်အလုံးအောင်မြင်မှုဤပေါ်ပြမှုဖြစ်ပြီးဖယားသခင်ဤစီမံခန့်ခွဲမှုတစ်ခုလုံးဤနောက်ဆုံးရလက်ဖြစ်သည်